ေဂျာပန်တက်လူကူးမြင့်ကြတဲ့ဘတ်ကားဝဝါကြီးတွေနေဂျာပန်တွေပေါ်ယူသွတ်မိပုံက26နှစ်လုံးလုံးစောင့်စားခဲ့ရတဲ့ညလို့ဗန်ဂိုးရဲ့နေဂျာပန်တွေကြောင်းပြောပြတော့ငွေနေရောက်ရင်လက်ဆောင်ဖြစ်နေဂျာပန်ငင်းကြီးရကျင်တယ်တဲ့နေဂျာပန်နဲ့ရင်ထဲမှာရှိသမျှကိုဖွင့်ပြောပြဖို့ခက်ခဲတဲ့အခြေအနေပါအမြင့်ဆုံးကိုရောက်နေပြီးမှလမ်းပေါ်တက်ကမယ်ဆိုရင်လည်းအချစ်ဟာတည်ပျော်ပါတယ်နေဂျာပန်သုံးနေပျော်တဲ့အချစ်နဲ့ပဲငါရှင်သန်ပြစ်မယ်အဲ့ဒီခါကျရင်ငါတည်ဆုံးမှုကိုဘယ်သူမှတန်တရားမဖြစ်တော့ပဲတည်ပျော်သွားတယ်လို့ပဲလူတွေထင်သွားကြမှာလောကကြီးကိုကလေစားချေတဲ့အနေနဲ့အဲ့ဒီလိုလေးတော့လှည့်စားခဲ့ခြင်း ਨੇ နေဂျာပန်လေးနေဂျာပန်ဟာနာကျင်ပန်းလားငူငိုင်ရိုင်တဲ့နေရာကနေဖြက်ခနဲပြုံးပြရင်နာကျင်ပျော်ရွှင်ပန်းလေးပါပဲလို့ကိုဖြေမိတယ်ပြီးရင်အပြင်ဘက်ကိုတယောက်တည်းထွက် secret ကိုရှိုက်ဖွာခေါင်းမော့မှုတ်ထုတ်ရင်ဒဏ်ရာတွေကိုတဆင့်ချင်းပြန်တွေးယူကြည့်တယ်လောကမှာလေပြုံးပြုံးကြီးခံစားရတဲ့နာကျင်မှုဆိုတာတကယ်ရှိခဲ့တယ်နေဂျာပန်ကဘေးနားမှာစိတ်ရှိလက်ရှိနဲ့ဝီးရိုက်ပေးနေတဲ့စော်ကိုကြည့်ပြီးငါမှရဲဘော်ရဲဘက်တယောက်ရသလိုခံစားနေရတယ်နေဂျာပန်6သတိရတဲ့အကြောင်းကိုသတိတရမပြောပြခဲ့ဘူးလိန်လို့ညာလို့ရတဲ့စကလုံးတွေကိုမယုံကြည်ကျင်စမ်းပါနဲ့ကွယ်တော်လှန်ရေးတဲ့ကချစ်ချင်းမေတ္တာဆိုတာဟိုးကပေကပါအထိတည်ပါတယ်နေဂျာပန်ခုနှစ်ဝရန်ဒါကအပင်လေးတွေကငါဆက်လိတ်ငွေကိုလွှမ်းနေရှာမလားမင်းခန့်ကရတဲ့အနံ့ကိုငါချစ်တယ်ဝီစကီပြင်းပြင်းလေးတောက်ချင်တယ်မင်းရဲ့ပေါင်ပေါ်လှဲ့ပြီးစားဖတ်မယ်တော်လှန်ရေးပြီးရင်ဝီတူစိုက်ကြမယ်အတန်ထက်အလင်းကမြန်နေဆိုအလင်းထက်အလွမ်းကပိုမြန်လိမ့်မယ်အလွမ်းမှာအကွာဝေးမိုင်တွေမရှိငါနေဂျာပန်ကြိုက်ရတဲ့အကြောင်းအလွမ်းကြောင့်ငူငိုင်နေတာတွေရှိမယ်အချစ်ကြောင့်လှပနေတာတွေရှိမယ်သူ့ကောင်ဟာပန်းလို့ပွင့်ပြီးအဝါရောင်မှညံတွေနဲ့အချစ်ဖြစ်ခဲ့တယ် February 2020